ตอนนี้นี่เป็นอาชีพงานในเป็นเรื่องจุดสบายไปงานในเงินดูในเงินดาวปังมีงานดาวปังในปีสองพันยี่สิบที่กูมีอาชีพเปลี่ยนไปใช้เงินจ้าบางทีเจ้าตอนนี้นี่เป็นอาชีพงานวันนี้ก็สุดยอดมีแต่ผู้ตายไปงานปีเรื่องมาจะดีกันกันละทีคือเดี๋ยวตอนนั้นงานยี่นี่น้องเนี่ยสุดตัวเองก็มีคุณพี่เดียวอยู่ฮะสุดเดี๋ยวมาละเชียร์นี่มาเว้ยซึ่งกูจะใช้กลุ่มคู่ยังใช้ไลฟ์ลูกจีน่าเก็บไว้ปีลูรูปอ๋อโอ้โหเชียร์เลยว่าจูซ่าเนี่ยมาเจ
တွေကိုသုံးနေရပေမဲ့အင်တာနက်ဖွင့်ရတာသုံးပြီးဖုန်းခေါ်ဆိုတာစာတူပေးပို့တာတွေကိုတော့လုံခြုံတဲ့ Quasar စနစ် end-to-end encryption ပါဝင်တဲ့ဆက်သွယ်ရေး platform တွေကဒါဆက်သွယ်သင့်ပါတော့တယ်။ဒါဟာမလုပ်သေးလဲရတဲ့အခြေအနေတော့မဟုတ်တော့ပါဘူး။ပြည်သူတရလုံးလုံခြုံရေးအတွက်မဖြစ်မနေလုပ်ရမယ့်အခြေအနေဖြစ်နေပါပြီ။ဒါတလုံးမှာလုံလုံချုံဆက်သွယ်နိုင်ဖို့အများစုကတော့ signal နဲ့ telephone ကိုအသုံးပြုနေကြပါတယ်။ဒီနှစ်ခုရဲ့ quarter ဘုံအားနည်းချက်အသာချက်တွေနဲ့ဘယ်အချိန်တွေမှာဘယ် app ကိုအသုံးပြုတယ်လဲဆိုတာကိုဆွေးနွေးပေးတော့မှာဖြစ်ပါတယ်။ signal နဲ့ telegram မှာပထမဆုံး query ချက်ကတော့ signal က end-to-end encryption ဖြစ်ပြီး telegram က client to server encryption ဖြစ်ပါတယ်။ David ကတော့ signal အတွင်းပေးပို့တဲ့ data တွေကို signal ကဘုံဒါမှမဟုတ် computer ရဲ့ local storage ထဲမှာပဲတင်ထားပြီးတော့ telegram ကတော့ server ဘုံမှာတင်ထားပါတယ်။ဒါပေမဲ့ပြပိုးတဲ့လမ်းကြောင်းနှစ်ဖက်လုံးကတော့ဘယ်သူမှကြားမဖြတ်နိုင်အောင် password စနစ်နဲ့ကာကွယ်ထားပါတယ်။ဒါပေမဲ့ Telegram secret ချက်ကိုသုံးနေဆိုရင်လည်း end-to-end encryption ကိုရနိုင်ပါတယ်။ data သိမ်းဆည်းမှုအပိုင်းမှာ signal ဟာပြပိုးသူရဲ့ဖုန်းလေထဲမှာပဲသိမ်းထားတဲ့အတွက် data တွေကိုဖြတ်တဲ့အခါမှာကိုယ့်ဘက်ကပဲပြက်အောင်ဖြတ်လို့ရပါတယ်။တခြားကိုပြပိုးလိုက်တဲ့တစ်ဖက်မှာတော့အဲ့ဒီ data ဟာမပြက်ပဲကျန်နေပါတယ်။ကိုနဲ့အရေးကြီးတဲ့အကြောင်းအရာတွေပြပိုးထားတဲ့သူတယောက်ဖမ်းဆီးခံလိုက်ရတယ်ဆိုရင်တစ်ဖက်မှာကျန်နေတဲ့ message တွေအတန်ဖိုင်တွေလက်ပုံတွေဟာကိုယ့်အတွက်အနေရရှိစေနိုင်ပါလေ။ဒါကြောင့် signal ကိုတုံးတဲ့အခါမှာအဖြစ်မနေကို disappearing message ကိုအသုံးပြုဖို့လိုအပ်ပါလေ။ disappearing message ဆိုတာကတော့အချိန်တစ်ခုတတ်မှတ်ပြီး message တွေကိုအလိုလျောက်ဖြတ်ပြီးတာဖြစ်ပါလေ။ဒါပေမဲ့ဖြတ်မဲ့အချိန်မရောက်သေးပဲ message တွေကိုကိုယ်တိုင်ဖြတ်ချင်တယ်ဆိုရင်လည်းအဲ့ message တွေကနှစ်ဖက်လုံးကပြတ်သွားမှာဖြစ်ပါလေ။ group တွေထဲမှာလည်းဒီအတိုင်းပဲလုပ်လို့ပါလေ။Telegram ကတော့ data တွေကို server ပေါ်မှာတင်ထားတဲ့အတွက် Facebook သူတွေရဲ့ data တွေဟာ cloud storage တစ်ခုထဲမှာတင်ထားပါတယ်။အဲ့ဒီ data တွေကို Telegram က Facebook ရဲ့သူအားလုံးဘက်ကပြက်သွားအောင်ဖြတ်လို့ရတဲ့လုပ်ဆောင်မှုကိုထည့်ပေးထားပါတယ်။အဲဒါကြောင့်ကိုယ်နဲ့ဆက်သွယ်နေတဲ့သူတစုံတစ်ခုဖြစ်တယ်ဆိုရင်တော့ကိုယ့်ဘက်က clear history ကိုနှိပ်ပြီးပြောထားတဲ့ message အားလုံးကိုနှစ်ဖက်လုံးကပြက်သွားအောင်ဖြတ်ပြစ်လိုက်လို့ရပါတယ်။ဒါပြင် message တွေကိုလူလျောက်ပြက်အောင်ဖြတ်လို့ရတဲ့လုပ်ဆောင်ချက်ကရိုးရိုးချက်မှာရော secret ချက်မှာရောအသုံးပြုလို့ရပါတယ်။signal ရဲ့ဖုန်းထဲမှာ data သိမ်းထားခြင်းကဖုန်းတော်ကြောင့်တွေ့လုံခြုံပြီး telegram ရဲ့ cloud server ပေါ်မှာ data သိမ်းထားခြင်းက server လုံခြုံတွေ့လုံခြုံပါတယ်။ဒါပေမဲ့ privacy ဘိုင်းကကြည့်ရဆိုရင်တော့ client to server encryption နဲ့ပေးပို့တဲ့ message တွေက server ကကြည့်နေလို့ရနိုင်တာကိုတွေ့ရပါတယ်။ signal ရော telegram မှာဖုန်းနံပါတ်တင်တဲ့အကောင့်ဖွင့်ရတာဖြစ်ပါတယ်။ဒါပေမဲ့ telegram မှာပဲဖုန်းနံပါတ်ကိုဖျောက်ထားလို့ရပါတယ်။ privacy နဲ့ security set တွေနဲ့ကဖုန်းနံပါတ်ကို nobody လုပ်ထားလို့ပါ။ကိုယ့်ဖုန်းနံပါတ်တွေကိုတခြားသူတွေမြင်ရတော့မှာမဟုတ်ပါဘူး။ဒါပေမဲ့ကိုနဲ့စတင်စကားပြောဖို့ Telegram မှာဖုန်းနံပါတ်ဒါမှမဟုတ် user name နဲ့ရှာပြီးတော့ contact တွေကိုထည့်တဲ့အခါမှာတော့ share contact ကိုဖွင့်ထားရဆိုရင်တော့ဖုန်းနံပါတ်ကိုကို contact တွေထည့်မှတ်လိုက်တဲ့သူကမြင်တွေ့နိုင်ရပါတယ်။ signal မှာတော့ဖုန်းနံပါတ်ကိုလုံးဝဖျောက်လို့မရပါဘူး။ကိုနဲ့ဆက်သွယ်ပြောဆိုနေတဲ့သူရဲ့ဖုန်းနံပါတ်ကို signal မှာမြင်ရနိုင်ပါတယ်။ group တွေထဲမှာလည်း memory ရဲ့ account ဖွင့်ထားတဲ့ဖုန်းနံပါတ်တွေကို memory အချင်းချင်းကြည့်လို့ရပါတယ်။ဖုန်းနံပါတ်ကတစ်ချီရခဏမျိုးမခံရအောင် signal နဲ့ telegram ကိုအသုံးပြုတဲ့အခါမှာကိုယ့်နာမည်အရင်နဲ့မှတ်ပုံတင်ထားတဲ့စင်ကတ်မျိုးကိုအသုံးမပြုတင်ပါဘူး။ sign တွေကမှတ်ပုံတင်ထားပြီးသားစင်ကတ်တွေနဲ့သာအကောင့်ဖွင့်အသုံးပြုတင်ပါလိမ့်။အဲ့တော့ကိုကကိုယ့်နာမည်နဲ့မှတ်ပုံတင်ထားတဲ့စင်ကတ်နဲ့အကောင့်ဖွင့်ထားရဆိုရင်လည်းနောက်ထပ်အကောင့်တစ်ခုဖွင့်ပြီးတော့အသုံးပြုစရာမလိုပါဘူး။အရင်အကောင့်မှာပဲဖုန်းနံပါတ်ကိုပြောင်းလဲလို့ရပါလိမ့်။ signal ရော telegram မှာဖုန်းနံပါတ်ပြောင်းတဲ့နေရာမှာအလုံးလုံးတဲ့ပုံစံတူပါလိမ့်။ဖုန်းနံပါတ်ဟောင်းကိုထည့်ကိုပြောင်းချင်တဲ့ဖုန်းနံပါတ်အစ်စ်ကိုထည့်ပြီးဝင်လာတဲ့ဖုန်းနံပါတ်အစ်စ်ရဲ့ကုတ်ချော်လုံးကိုတောင်းတဲ့နေရာမှာထည့်လိုက်ရပါပဲ။နောက်ပြီး signal နဲ့ telegram ကိုဖုန်းနံပါတ်တစ်လုံးနဲ့မဖွင့်ထားသင့်ပါဘူး။ဖုန်းနံပါတ်နှစ်ခုဖွဲ့ဖွဲ့ပါ။အဲ့ဒီအကောင့်ဖွင့်ထားတဲ့စင်ကတ်တွေကိုလည်းဖုန်းထဲကနေဖြုတ်ထားပြီးတခြားစင်ကတ်အစ်စ်တစ်ခုထည့်ဆုံးပါ။ telegram ရော signal မှာပါအကောင့်ဖွင့်ထားတဲ့ဖုန်းနံပါတ်ကိုတိသွားလို့ဆိုရင်စင်ကတ်ကိုပွားပြီးအကောင့်ကိုအလွယ်တကူဝင်လို့ရပါလေ။ဒါမှမဟုတ်ကိုဖုန်းတွေကစင်ကတ်ကိုဖြုတ်ပြီးတခြားဖုန်းတစ်လုံးနဲ့ထည့်အကောင့်ဝင်ပြီးတော့လေကိုနဲ့ဆက်သွယ်ထားတဲ့သူတွေကိုချိတ်ဆက်ဆက်သွယ်နိုင်တယ်ပါလေ။ဒါမှမဟုတ်တခြားသူအကောင့်ကထိချုပ်ခံရပြီးပုဂ္ဂိုလ်လာဆက်သွယ်ရမျိုးလည်းဖြစ်နိုင်ပါတယ်။အဲဒါကြောင့်ဖုန်းနံပါတ်တွေဝင်တဲ့ one time passcode အပြင်ဒုတိယလုံခြုံရေးဖြစ်တဲ့နှစ်ဆင့်ကလုံခြုံရေးကို signal ရော telegram အသုံးပြုသူအားလုံးမဖြစ်မနေအသုံးပြုတင်ပါတယ်။
Telegram မှာ cloud password ကိုအသုံးပြုထားတာဖြစ်တဲ့အတွက်ပြန်ဆယ်လို့ရတဲ့နည်းလမ်းတွေပါဝင်ပြီးမယ် signal မှာတော့ကိုပေးခဲ့တဲ့ pin ဟာမမမီပြန်ဝင်လို့ရနိုင်မှာမဟုတ်ပါဘူး Telegram မှာတပ်ပုံနေဗီဒီယိုတွေကိုအလိုလျောက် download ဆွဲချတတ်ပါတယ် Telegram ကိုအသင်သွားတဲ့အခါမှာ account ထွက်သွားကြပြီးမယ်အလိုလျောက် download ဆွဲထားတဲ့ cache file တွေဟာဖုန်းထဲက file manager ထဲမှာတင်နေခဲ့တတ်ပါတယ်အဲ့ကတည်းကကိုယ့်ရဲ့အရေးကြီးသတင်းအချက်အလက်တွေကိုရှာဖွေတတ်ကြတာကြောင့်အလိုလျောက်ဒေါ်လာဆွဲထားတာကိုပိတ်ထားပါ storage media တွေမှာလည်း keep media ကိုတုံးရပစ်ထားပါ account ထွက်တိုင်း cache တွေကိုလည်းတစ်ခါတည်းရှင်းပစ်ပါအရေးပေါ်တစ်ခုကျုံနေဆိုရင် telegram ကို account ထွက်ပစ်ဖို့လည်းလိုအပ်ပါတယ်အဲဒါကြောင့်နောက်ထပ် telegram account တစ်ခုလောက်ဖွင့်ပြီး account နှစ်ခုဝင်ထားပါ signal မှာတော့အရေးကြုံပြီဆိုရင် application ကို uninstall လုပ်လိုက်တာနဲ့ signal application အတွင်းမှာတင်ထားတဲ့ data တွေကိုပြန်ဆယ်လို့မရအောင်တစ်ခါတည်းဖျက်ပစ်ပေးပါတယ်ထွက်လိုက်တဲ့ဖုန်းနံပါတ်နဲ့ပဲအကောင့်ပြန်ဝင်တဲ့အခါမှာပြောထားသမျှ conversation တွေအားလုံးကိုတွေ့ရတော့မှာမဟုတ်ပဲအကောင့်အတစ်ဖွင့်တော့အတိုင်းကိုဖြစ်သွားမှာပါဒါပေမဲ့ကိုဝင်ထားခဲ့တဲ့ group တွေပေးပို့ထားတဲ့ data တွေကိုဖျက်လိုက်ရလို့မဆုံးရှုံးချင်မှုဆိုရင်တော့ချက်တွေကို backup လုပ်ထားပါချက် backup ကိုတော့ Android ဖုန်းတွေမှာပဲလုပ်လို့ရပါတယ် backup file တွေကိုလည်း signal ဖွင့်ထားတဲ့ဖုန်းထဲမှာပဲမထားဘဲတခြားလုံခြုံရာမှာသိမ်းဆည်းထားပါနော်ကိုနေချိတ်ဆက်ဆောင်ရွက်နေတဲ့သူတွေကတရရောက်ဖမ်းခံရပြီးဖုန်းတွေကွန်ပျူတာတွေပတ်သွားတဲ့အခါမှာဒီပစ္စည်းတွေကသေချာပေါက်ရှာဖွေခြင်းခံရမှာဖြစ်ပါတယ်အဲဒါကြောင့်သူပါဝင်ထားသမျှ group တွေကနေပြီးတော့ထုတ်ပြလိုက်ဖို့လိုအပ်ပါတယ် Telegram မှာဆိုရင်တော့ owner ဒါမှမဟုတ် admin ကထုတ်လိုက်လို့ရပါတယ်တကယ်လို့ဖမ်းဆီးထိန်းသိမ်းခံရတဲ့သူက admin ဒါမှမဟုတ် owner ဖြစ်နေဆိုရင်လည်းကိုက group အတွင်ပြောထားသမျှ message တွေကိုအားလုံးစီမှာပြတ်သွားအောင်ဖျက်ပြီးကိုယ်တိုင်မှာထွက်လိုက်လို့ရပါတယ် signal မှာလည်းဖမ်းဆီးခံထားရတဲ့သူတွေကို group ထဲကနေထုတ်လိုက်လို့ရပါတယ်ဒါပေမဲ့ signal မှာထုတ်လိုက်တဲ့အခါမှာတစ်ဖက်ထုတ်ခံလိုက်ရတဲ့သူရဲ့ဖုန်းထဲမှာအထုတ်မခံရခင်အချိန်ထိပြောခဲ့သမျှ conversation တွေနဲ့ group account တစ်ခုကျင်ခဲ့ပါတယ်အဲ့ထဲကိုဝင်ကြည့်ပြီးသူ့ကိုမထုတ်လိုက်ခင်က group ထဲမှာဘယ်သူတွေရှိနေကြလဲဆိုတာကြည့်လို့ရနိုင်ပါတယ်ဒါကြောင့်ကို group တွေတယောက်ယောက်ဖမ်းဆီးခံရတယ်ဆိုရင်ဖမ်းခံရတဲ့သူကို signal group ထဲမှာတယောက်တည်းထားခဲ့ပြီးတနည်း group member တွေအကုန်ထွက်လိုက်ပါဒီနည်းနဲ့မှသာ conversation မှာမကျင်ခဲ့တဲ့ group တစ်ခုဖြစ်နိုင်မှာပါdisappearing message ကိုလည်းစတင်ဖွဲ့စည်းကလေးကပြောဆိုမဲ့အကြောင်းအရာတွေရဲ့ထိရှားမှုကြီးချင်းရာလိုအပ်တယ်လို့အချိန်အနည်းများချိန်ညှိပြီးမမိမီလီယံနဲ့ထားတင်ပါတယ်။အနာဝိုင်းတွေက data တောင်းခံလာမှုကိုတုံ့ပြန်ခြင်းနဲ့ပတ်သက်လို့ဆွေးနွေးရမယ်ဆိုရင်တော့ Telegram ဟာရှေ့တာကတွေရာဂျာမနီအစိုးရက data တောင်းတဲ့အခါမှာ IP address နဲ့ဖုန်းနံပါတ်တို့လိုအချက်လက်တွေပေးရတာနဲ့ဂျာဇဝင်းမှုနဲ့သက်ဆိုင်တဲ့ channel နဲ့ group တွေကစာတွေကိုထွက်ချပေးခဲ့ရတယ်လို့သိရပြီး signal ကတော့တောင်းဆိုသူတွေရဲ့ကောင်စာဖွင့်အသုံးပြုခဲ့တဲ့အချိန်နဲ့အကောင့်ကိုနောက်ဆုံးဝင်သုံးခဲ့ရတဲ့အချိန်နှစ်ခုကိုသာပေးရတယ်လို့သိရပါတယ်။တကယ်လို့စာပေါ်မှာ data တင်ထားခြင်းမရှိတဲ့ signal ဟာဘယ်သူတွေဘလောက်တောင်းတောင်းပေးစီရဖို့မရှိတဲ့အတွက်အသုံးပြုသူတွေရဲ့အချက်လက်တွေဟာအာဏာပိုင်တွေနဲ့ရင်ဆိုင်ရတဲ့အခါမှာပုံမလုံးချုံပါတယ်။ဒါကြောင့် signal နဲ့ telegram ဟာလုံခြုံတဲ့ဆက်သွယ်ရေး platform တွေဖြစ်တဲ့ဆိုပေမဲ့လည်းဖြစ်ပေါ်နေတဲ့အခင်းကျင်းတွေအလိုက် user side နဲ့လှုပ်ဆောင်ရမယ့်အရာတွေလည်းရှိနေပါသေးတယ်။ signal နဲ့ telegram ကိုလည်းဘယ်ဟာကပိုလုံခြုံလဲဆိုတာမျိုးတွေပေးကြတာရှိပါတယ်။လုံးလုံးနောက်တစ်ခုလည်းရွေးတုံးမယ်ဆိုတာမျိုးတွေလည်းရှိကြပါတယ်။ဒါပေမဲ့ကျွန်တော်တို့ online ပညာစီစဉ် wine တော်သားတွေကတော့နှစ်ခုလုံးအသုံးပြုဖို့လိုအပ်တယ်လို့ယူဆပါတယ်။ Telegram မှာ channel တွေ group တွေပါဝင်တဲ့အတွက်လူအများနဲ့ဆက်ဆံဖို့လိုအပ်တဲ့နေရာတွေမှာအတော်လေးအသုံးဝင်တာကိုတွေ့ရပါတယ်။ဒါပြင်ပုံမှန်နှိပ်စက်သူကပြောဆိုဆက်သွယ်ရေးတွေမှာလည်း Messenger ကိုလူအသုံးများသလိုပဲအစားထိုးအသုံးပြုလို့ရလောက်အောင်လွယ်ကူပြီးတော့လုံခြုံရေးရလည်း group site တော့မြင့်လို့ရတာကိုတွေ့ရပါတယ်။cloud storage လေပါဝင်တဲ့အတွက် file တွေပေးပို့ကြတာမှာအတော်လေးအဆင်ပြေပါတယ်။ signal ကတော့စိတ်ချရတဲ့အတွင်းချိတ်ဆက်ဆောင်ရွက်မှုတွေအတွက်ပုံမှန်အသုံးဝင်ပြီးတော့ disappearing message ကိုအသုံးပြုပြီးထိရှားမှုချေချင်းမြင့်မာတဲ့အကြောင်းအရာတွေကိုအမြင့်ဆုံးလုံခြုံရေးနဲ့ဆက်သွယ်ခြင်းတဲ့အခါမှာအသုံးပြုနိုင်ပါတယ်။ဒါဆိုရင်တော့ signal နဲ့ telegram ကိုရှင်တွဲအသုံးပြုနိုင်တဲ့အခြေအနေတွေကိုပြောပြခဲ့ရဖြစ်ပြီးကြီးစုနေကြတဲ့ပရိသတ်ကြီးအားလုံးနဲ့မြင့်တက်လာတဲ့ဖိနှိပ်မှုတွေကိုလုံခြုံစွာတွန်းလှန်ကြဖို့တိုက်တွန်းရင်းနဲ့ပဲနောက်ပတ်များမှာလည်းတော်လိုင်းနီးပြည်နာစီစဉ်ကနေဘလို့အကြောင်းအရာကောင်းတွေဆက်လက်တင်ဆက်ပေးသွားအောင်လဲဆိုတာစောင့်မျှော်ကြည့်ရှုကြပါဦးခင်ဗျာ။